နှစ်ပေါင်း40ကျွန်တော်ဘဝရဲ့အတွေ့အကြုံတွေအဖျားပို့ဆောင်ပေးခြင်းတွေကိုတတ်သိခံနေခြင်းမှာအဲ့ဒီအရာတွေကမိတ်ဆွေကိုလည်းစကားပြောမယ်တိုးထိမယ်ဖျားသခင်သွန်သင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ဘဝမှာဖျားကောင်းမြတ်တဲ့အရာကိုတတ်သိခံခြင်းတတ်တတ်ပါဖျားဟာတကယ်ပဲဂတိတည်တဲ့ဆုတောင်းရင်အဖြေပေးတယ်ကျွန်တော်တို့ယုံကြည်ခြင်းနဲ့အသက်ရှင်တဲ့အခါမှာတကယ်ပဲအဲ့ယုံကြည်ခြင်းနဲ့တော့အညီဖျားလုတ်ပေးတယ်ဆိုတဲ့အရာတွေကိုဖျားဘုံတော်တတ်တတ်အတွက်ဝင်ငှခြင်းပါဆိုတော့ဒီနေ့မှာကျွန်တော်International Ministry နဲ့ပတ်သက်ပြီးဖျားတဲ့ခင်ကကျွန်တော်ပေါ်တက်တာထဲမှာအလုပ်လုပ်တဲ့အရာကိုကျွန်တော်မပြချင်။ကျွန်တော်အရှိရက်ဒီမှာလဲကျွန်တော်ပြောပါတယ်။2003မှာနိုင်ငံတကာမှာဖျားကနော် Ministry လုပ်ရမယ်ကျွန်တော်စကားပြောတယ်။ဒါပေမဲ့2008ကျမှကျွန်တော် Malaysia Singapore စာထွက်ခွင့်ရတယ်။ဒါပေမဲ့ Malaysia Singapore မြန်မာ Malaysia Singapore မြန်မာပဲနှစ်ပေါင်းများစွာကျွန်တော်သွားခဲ့တယ်။2008ကနေစသွားခဲ့တယ်။ဆိုတော့ကျွန်တော်အနောက်နိုင်ငံတွေဖိတ်တာရှိပါတယ်။ America တို့ Australia တို့ဒါပေမဲ့အမေရိကန်ကိုကျွန်တော်ဗီဇာနှစ်ကြိမ်တင်တယ်နှစ်ကြိမ်လို့မရအဲကျွန်တော်လည်းအော်ဒါဖျားလူတော်ပဲပေါ့နော်ဆိုတော့ဖျားသခင်လူရှိရင်ဖျားတာဝန်ယူမယ်ဆိုပြီးတော့ဒီတိုင်းပဲကျွန်တော်နှစ်ကြိမ်သွက်တင်တယ်ဗီဇာမြဲတော့ကျွန်တော်နောက်တစ်ကြိမ်ဖျားသခင်ယူပါရုံမပေးရင်ဖျားသခင်စကားမပြောရင်လုံးဝမတင်တော့ဘူးလို့ကျွန်တော်ဆုံးဖြတ်လိုက်တယ်ဘာလို့လဲဆိုတော့ဗီဇာမရပဲငင်းခံတဲ့ဝေဒနာလည်းတော်တော်ခံစားရတယ်အဲတော့ကျွန်တော်အဲ့ဒါကြီးဖျားသခင်အချိန်ရောက်မှဖျားတာဝန်ယူမယ်နော်ကျွန်မတို့ကတခါတချို့တို့ကားတွေမပွင့်လာသေးရင်ဖျားချိန်မရောက်သေးလို့ခဏစောင့်ပါဖျားချိန်အောင်ဖျားကလှပဆိုတဲ့တကားဖွင့်ပေးမယ်အဲ့ဒါနဲ့ကျွန်တော်ဒီတိုင်းပဲချားလက်ထက်မှာအားလိုက်တယ်2015ခုနှစ်ဖြစ်လိမ့်မယ်နော်တည့်ရကျွန်တော်ခန်းထဲမှာစံစာဖတ်ပြီးကျွန်တော်ဆူတောင်းနေကျွန်တော်တမီးကသူ့ခန်းထဲမှာသူဆူတောင်းနေကျွန်တော်တားရဲ့တမီးကချက်တော့ပါစကားနော်သူကနေဆူတောင်းကြတယ်ကျွန်တော်တမီးဆို3ချိန်သူယူပိုင်အောင်ရတယ်ဖျားတဲ့ကင်သူ့အရှိမနော်4နှစ်5နှစ်ကလေးကသူကယူပိုင်အောင်နေရပြီးတော့ဖျားသူ့အရှိမလာပြီးစကားပြောတယ်သူ့ကိုနော် professor ဂျေဆုဖျားပေးတယ်ဒါဆိုရင်6နှစ်တည်းကစတရားဟောတယ်အမှုတော်ညမှာကျွန်တော်တနှစ်မှာ3-4ချိန်သူတို့နခီးအတူထွက်တယ်ကျွန်တော်အမှုတော်ညမှာသူတို့ပါခိုင်းတယ်ဒူနာလေးကိုဆူတောင်းခိုင်းတယ် prophet ပြုခိုင်းတယ်နော်အမျိုးမျိုးပေါ့သူတို့ကိုကျွန်တော်အမှုတော်ညမှာကျွန်တော်စပြီးတော့ဆွဲခွာအတင်းတော်မှာဆိုလေကျွန်တော်တာဝန်တမီးကိုအမှုတော်ညမှာနော်သူတို့ကြာခဏမှာသူတို့ပါဝင်ကြတယ်ဆိုအဲ့ဒီချိန်မှာကျွန်တော်2000နဲ့အဲ15ခုနှစ်မှာကျွန်တော်ဆူတောင်းနေကျွန်တော်မဖျားတဲ့ကျွန်တော်ကိုတော့ကျွန်တော်ပို့ပြီးဖျားတဲ့ကင်တွေလုပ်ချင်တယ်ကျွန်တော်တဲရအောင်ချဲပြီးပါဖျားအတွက်ကျွန်တော်ပို့ဆက်ကတ်ချင်တယ်ကျွန်တော်ဆူတောင်းနေအဲ့မှာကျွန်တော်တမီးရတယ်သူ့ခန်းထဲမှာသူဆူတောင်းနေတောင်ကြီးမှာအဲ့ဒီချိန်မှာကျွန်တော်တမီးကသူလည်းဆူတောင်းပြီးတော့6000ပါဆူတောင်းပြီးတော့ကျွန်တော်ရှိရောက်လာတယ်သူယူပောင်တစ်ခုမြင်တယ်တဲ့အဲ့ယူပောင်ကဘာလဲဆိုဩစတြေးလျမြေပုံအဲ့ဩစတြေးလျမြေပုံမှာတဲ့ဖျားတဲ့ကင်ကတကားတစ်ချက်ဖွင့်ပြီးကျွန်တော်အဲ့ဒီဝင်သွားပြီးတရားဟောတာမြင်တယ်။ဟာကျွန်တော်ရန်အောင်အခုပဲကျွန်တော်ဆူတောင်းတာဖျားတဲ့ကင်ချက်ချင်းပြေးပြီးတယ်။ရောက်မထားပါညီမတို့မလေးကျွန်တော်သားသမီးတွေကျွန်တော်မိသားစုအတိုင်းဝိုင်းကလေသူကြီးစုရှိတဲ့သူတွေပေါ်လာနိုင်တယ်ကိုသားသမီးတွေကလည်းကို prophet ပြုတဲ့သူဖြစ်လာနိုင်တယ်ကျွန်တော်ရဲ့နော်နှစ်ပေါင်းပြီးတော့ပိတ်နေတဲ့နော်ဖျားတဲ့ကင်တကားတွေကိုကျွန်တော်သမီးကစ prophet ပြုတယ်။အဖေကိုဩစတြေးလျနိုင်ငံအဲ့ကနေစပြီးတော့အနောက်နိုင်ငံတွေကိုတရားဟောဖျားတဲ့ကင်တကားဖွင့်ပေးလိမ့်မယ်။ကျွန်တော်သူ prophet ပြုတဲ့အခါကျွန်တော်အကြီးအကျယ်ငိုမျက်ရည်ကျတယ်ဘာလို့လဲဆိုတော့ကျွန်တော်လိုချင်တဲ့အဖြေက professor ကျွန်တော်တမီးစီရရောရောကျန်းစာပဲအသက်ငယ်တဲ့ prophet ညနေဟောပြောမယ်ဆိုတဲ့ကာလကျွန်တော်မိသားစုမှာဖြစ်ခဲ့ကျွန်တော်မြင်နေတဲ့အိမ်တော်ကြီးကျွန်တော်မြင်နေတဲ့အနာဂတ်မိသားစုအဲ့ဒါသူ prophet ပြုမိကြအောင်နှစ်ပတ်လောက်ပဲကြာတယ်ဩစတြေးလျကျွန်တော်မိတ်ဆွေနော်အဲ့ဒီမိတ်ဆွေတွေကတခါတည်းဖုန်းခေါ်လာတယ်အစ်ကမြကြာပြီသူတို့နဲ့လည်းကျွန်တော်ကကျွန်တော်ကြမှာအထူးတက်ခဲ့ပူတာပဲအဲ့ဒါနဲ့ကျွန်တော်ဖုန်းခေါ်လာတယ်နော်အဲ့ဒီမှာအထူးတူနော်ဟိုအမှုတော်ဆောင်ပို့ပြီးတော့သင်တန်းလုပ်ဖို့ဖျားခင်နိုးစော်တယ်ကျွန်တော်လည်းဆရာထမ်းတောင်းเนาะအမှလာခဲ့ဖို့ဖိတ်တယ်။ဟောကျွန်တော်ကလည်းနှစ်ချိန်တော့เนาะတော့နိုင်ငံကြီးတွေကဗီဇာပယ်ထားတယ်ဆိုတော့ဟောဖျားခင်လိုတော့ပဲဗီဇာတင်ကြည့်မယ်တကယ်လို့အလိုတော်ရှိလဲရဖို့မင်းလိုတော့မရှိလဲမရဖို့အဲ့လိုပဲထင်တယ်အဲဆူတောင်းတော့အိညာမှာဖျားကကျွန်တော်အိမ်မက်ယူပအောင်ပေးတယ်ကျွန်တော်အိမ်မက်ထဲမှာရောက်လာပြီးတော့ဒီတစ်ခေါက်ဗီဇာရက်တင်ရမယ်အဲ့ဒီအိမ်မက်ထဲမှာတန်အမတ်ကိုတည်းကကျွန်တော်ဗီဇာလာပေးတယ်တန်အမတ်ကိုတည်းကဖျားကျေးဇူးတော်ကြောင့်အဲ့ဒီကောက်ဩစတြေးလျဗီဇာရတယ်။အဲ့ဒါဩစတြေးလျကိုကျွန်တော်ရောက်သွားတယ်။နော်အဲ့ဒီမှာကျွန်တော်တင်တန်းမှာနှုတ်ထောင်းမွေလုပ်ဖြစ်တယ်။ဟိုဆူတောင်းတဲ့ခါအနာရောဂါတွေငြိမ်းနေတယ်။တခါတည်းဖျားသခင်အလုပ်လုပ်တယ်။ဆိုတော့အဲ့ဒါနဲ့အပြင်နောက်နှစ်တည်းလည်းကျွန်တော်သွားဖြစ်တယ်။အခုလည်းကျွန်တော်ကျေးဇူးတော်ကြောင့်နော်နှစ်နှစ်ရှိပြီမနစ်ဒီ2020ဇန်နဝါရီလနှစ်နှစ်ရှိပြီကျွန်တော်တို့အမှကျွန်တော် U conference တခုနော်အဲ့ဒီမှာရှိတဲ့ကျွန်တော်ရဲ့ဝိညာဉ်ညီကောင်မတော်မတွေလည်းကျွန်တော်တွဲပြီးလုပ်တယ်
ဒီနှစ်ဆိုရင်နမိတ်လက္ခဏာပဲလူတွေမြောက်များစွာကောင်းချီးရတယ်သူတို့လည်းယုံကြည်ခြင်းနဲ့ဟောခံကားတယ်နော်တကယ်ကောင်းတဲ့ဟောခံမှာလူတွေမြောက်များစွာတကယ်လူမြောက်ချမ်းသာတယ်နမိတ်လက္ခဏာအများကြီးဖြစ်တယ်ကျွန်တော်လည်းဆရာကျော်ရှုရသွားဖြစ်တယ်နှစ်တိုင်းကျွန်တော်တို့ဇန်နဝါရီလတိုင်းမှာလှုပ်ဖို့အတွက်ကျွန်တော်ဆူတောင်းနေကြတယ်ဖျက်ခင်တကားဖွင့်ပေးတယ်ဩစတြေးလျအဲ့ဒါမကြဘူးအမေရိကန်ကိုလည်းဖျက်ခင်တကားဖွင့်ပေးတယ်ကျွန်တော်ဗီဇာတနေ့ကဗီဇာရတယ်အဲ့ဒါကျွန်တော်အမေရိကန်ကိုသွားခွင့်ရတယ်အဲ့နောက်ပိုင်းမှာဖျက်ခင်ကြီးစိုးတော့ကြောင့်တနေ့ကိုနှစ်ခါသုံးခါလောက်ဒီကျွန်တော်အမေရိကန်ကိုသွားခွင့်ရတယ်အဲ့နောက်ပိုင်းမှာဟိုအမေရိကမှာဆိုရင်ဟို North Carolina မှာဆရာစိုက်ပန်ဆရာဆဲရယ်တို့ ਨੇ ကျွန်တော်အဲ့ဒီမှာအတင်းတော်မှာဝိညာဉ်ဖခင်တင်နဲ့မတ်တရက်ပြီးတော့သူတို့ကိုဦးဆောင်ပေးခွင့်ရတယ်သူတို့အတင်းတော်အညံပေးခွင့်ရတယ်ကျွန်တော်ရဲ့ဝိညာဉ်သားအနေနဲ့သူတို့မတ်တရက်ကြတယ်နောက်တခြားဝိညာဉ်ပါဒနာညီကိုမွန်တော်မကြီးအမေရိကမှာနေရာနှက်မှာရှိကြတယ်ဒီလို mission သူတို့အတင်းတော်တွေကိုကူညီခွင့်သွားပြီးတော့ဦးဆောင်ပေးခွင့်လက်တွဲလှုပ်ဆောင်ခွင့်ဖျားဖွင့်ပေးတယ်အခုကျွန်တော်နှစ်တိုင်းမှာလဲမတ်လမှာ Dreamer UK ဆိုကျွန်တော်လုပ်တာ3နှစ်လောက်ရှိပြီ3နှစ်လောက်ရှိပြီငွေကြီးကြီးတွေဖျားထောက်ပံ့နေတာဝန်ယူတယ်အဲ့တင်တန်းဆိုရင်မလေးရှားနဲ့ကျွန်တော်ရန်ကုန်အသင်းတော်ကနေပြီးတော့နော်မာတင်ကိုအလူငွေပေးပြီးတော့အဲ့တင်တန်းကိုစခဲ့တာအမေရိကန်မှာရှိတဲ့ငွေကြီးနဲ့စတာမဟုတ်မြန်မာပြည်နဲ့နော်မလေးရှားမှာရှိတဲ့အသင်းတော်ကယုံကြည်ခြင်းနဲ့မြို့သိချင်ပြီးကျွန်တော်တင်တန်းစခဲ့ရတယ်အဲ့ဒီမှာနမိတ်လက္ခဏာတွေဖြစ်အခုစပြီးတော့ movement လို့ကျွန်တော်စနေတယ်ဘယ်ကနေစလာလဲကျွန်တော်တမီးရဲ့prophecy အပြစ်စားလာကျွန်တော်တမီးရဲ့သူ့ဆူတောင်းရင်းနဲ့မြင်းနဲ့ယူပါရုံနဲ့စားလာအဲ့ဒီဘုံဘုရားကအလုပ်လုပ်တယ်ရောက်ကျွန်တော်တက်တာထဲမှာလေဘုရားကနာမည်ကြီးဆရာကြီးနာမည်ကြီးတဲ့နော်အာ prophet ကြီးတွေ prophet ကြီးမှမဟုတ်ပါဘူးကိုယ်အိမ်ထဲမှာရှိတဲ့မိသားစုအချင်းချင်းအပြစ်လေဘုရား prophet ပြောနိုင်တယ်မိသားစုအပြစ်လေစကားပြောနိုင်တယ်ကိုယ်သားသမီးတွေအပြစ်လေဘုရားကစကားပြောနိုင်တယ်ရောက်ကိုယ်သားသမီးတို့ဘုရားနဲ့မိတ်ဆက်ပေးဖို့ပဲသူတို့ဘုရားတန်ကြာခါကျွန်တော်တို့ကပရိုဖက်ကြီးတွေနော်နာမည်ကြီးတဲ့တခါလေအကြမ်းမြင်ရတဲ့ယူပောင်ရတဲ့သူတွေကိုပဲကျွန်တော်တို့ကမဟုတ်ပါဘူးဘုရားဟာလူတိုင်းလူတိုင်းကိုအသုံးပြုပြီးတော့စကားပြောနိုင်တယ်အဲ့ဒီကျွန်တော်တမီးရဲ့ prophecy ဟာဒီနေ့ international ministry မှာ America မှာ Australia မှာအဲ့နောက်ပိုင်းမှာဥရောပနိုင်ငံတွေဖျားခင်လမ်းဖွင့်ပေးတယ်အဲ့ဒီမှာကျွန်တော်တရားတော်ဟောခွင့်ရတယ် New Zealand မှာတရားဟောဖို့ခွင့်ရတယ်နိုင်ငံတော်တော်များမှာဖျားခင်လမ်းဖွင့်ပေးတယ်နှစ်တိုင်းမှာကျွန်တော်နိုင်ငံတော်တော်များကိုဖျားခင်တကားဖွင့်ပေးတယ်နိုင်ငံအသက်တွေသွားခွင့်ရတယ်ခရစ်တော်ရဲ့အကြောင်းကိုတည်ခံခွင့်ရတယ်အဲ့ဒါကဘာဘယ်ကနေစလာလဲမိသားစုတည်းမှာဆူတောင်းရင်းနဲ့ဖျားရခင်ဖွင့်ပြတဲ့ယူပါယုံကိုကျွန်တော်တမီးကလာပြောပြီးကျွန်တော်အဲ့ဒါကိုသဘောတူလိုက်ပြီးတော့ yes လို့ရတဲ့အချိန်နဲ့စလာပါတယ်ဒါကြောင့်ဖျားကလူတိုင်းကိုအသုံးပြနိုင်တယ်အသက်ငယ်တဲ့သူလည်းအသုံးပြနိုင်တယ်အသက်ကြီးတဲ့လူကိုလည်းအသုံးပြနိုင်တယ်ယောက်ျားလေးကိုလည်းအသုံးပြနိုင်တယ်မိန်းကလေးကိုလည်းအသုံးပြနိုင်တယ်ကိုသားသမီးအားလုံးကိုဖျားကအတုံးပြနိုင်တယ်အဲ့ဒီဖီဟာတိတ်ကောင်းမြတ်တယ်တကယ်တကိုးရှိတယ်ဂတိတည်တယ်ဆိုတာတတိခန့်ချင်ပါတယ်ဖီဟာကောင်းကြည့်ပါစေ